ထမောင်းဆုံးတင်ဆက်ပေးမယ့်နိုင်ငံတကာသတင်းအကြောင်းအရာကတော့ Samsung အကြီးအကဲကိုဒုတိယအကြိမ်အနေနဲ့စစ်ဆေးမေးမြန်းနေတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။သမ္မတဘဂွန်ဟေးကိုယ်တိုင်ပါဝင်ပတ်သက်နေတယ်ဆိုပြီးဆွဆွဲခံထားရတဲ့အာဂတိလိုက်စားမှုဆိုင်ရာနိုင်ငံရေးအရှုပ်တော်ပေါ်မှာပါဝင်မှုရှိမရှိဆိုတာနဲ့ပတ်သက်ပြီးတော့လွတ်လပ်သောအထူးစုံစမ်းရေးအဖွဲ့ကတော့ Samsung ကုမ္ပဏီရဲ့အကြီးအကဲတဦးဖြစ်တဲ့ Lee Jae-yong ကိုဒုတိယအကြိမ်စုံစမ်းစစ်ဆေးမှုတွေပြုလုပ်နေတာဖြစ်ပါတယ်။ဟုတ်ပါတယ်လီဂျဲယောင်ကတော့ဗောနော်ဒါအထူးစုံစမ်းရေးအဖွဲ့ကိုအမှန်တိုင်းဖွင့်ဟပြောဆိုသွားမယ်လို့သတင်းတောက်တွေနဲ့ဒါတွေ့ဆုံချိန်မှာသူ့အနေနဲ့ပြောကြားထားတာပါဒါဟာဆိုရင်အထူးအဖွဲ့ရှေ့ကိုဒါလီရောက်လာတာဒုတိယအကြိမ်ရှိတာဖြစ်ပြီးတော့အထူးအဖွဲ့ကသူ့ကိုဖမ်းဆီးနိုင်မဲ့ဖမ်းဝင်ရန်ကိုတော့ရုံးတော်ကနေပယ်ချခဲ့တာဖြစ်ပြီး25ရက်အကြာမှာထွက်ပေါ်လာတာလည်းဖြစ်ပါတယ်လီကိုဖန်စီမဲ့ဖန်ဝင်ရန်ပယ်ချခဲ့ပြီးတဲ့နောက်မှာတော့လီဟာဆိုရင်တန်ကိုရီးယားသမ္မတပက်ကွန်ဟေးရဲ့အရင်းနှီးဆုံးမိတ်ဆွေဖြစ်တဲ့ချိုဆွန်းစီကိုလက်ပေးခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေဒါတွေအတွက်ကိုပဲအထူးစုံစမ်းရေးအဖွဲ့ကနေတက်တည်ပြဖို့စ조사နေရလဲဖြစ်ပါတယ်ဟုတ်ပါတယ်လုပ်ငန်းတစ်ခုကနေနောက်ထပ်လုပ်ငန်းတစ်ခုမှာရှယ်ယာပိုင်ဆိုင်မှုအခြေအနေဒါတွေကိုရှော့ချနိုင်မှုဆိုတဲ့လုပ်ရက်တွေမှာသမ္မတယုံကတော့ Samsung ဘက်ကရက်တီမှုတွေရှိခဲ့တယ်ဆိုပြီးအထူးစုံစမ်းရေးအဖွဲ့ကတန်တရားဝင်နေတာလည်းဖြစ်ပါတယ်ဒါတွေပြင်သမ္မတယုံကတော့အလယ်လက်ဗန်နာရေးအခြေအနေရှိတဲ့ကုမ္ပဏီတစ်ခုကို Samsung နဲ့မိတ်ဆက်ပေးဖို့အဆွေးနွေးတာတွေ Samsung လုပ်ငန်းစုမှာပါဝင်တဲ့ Samsung Biologic Company ရဲ့ Stock ဈေးကွက်ဒါတွေကိုလည်းတွယ်ဝိုက်တဲ့နည်းနဲ့ထောက်ပံ့ခဲ့တာတွေရှိတယ်ဆိုတော့ခက်မှန်းချက်တွေကိုလည်းအထူးစုံစမ်းစစ်ဆေးရေးအဖွဲ့ကနေစုံစမ်းနေတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ဒီသမရပကုန်ဟေးကိုယ်တိုင်ပါဝင်နေရလို့ဆွဆွဲခံထားရတဲ့ပတ်သက်ပြီးတော့ဒါနောက်ဆက်တွဲဒီပေါ့နော်တရေအကြောင်းအရာတွေပေါ့ဒါတွေအပြင်ကိုပဲဒီတောင်ကိုရီးယားနိုင်ငံမှာဆိုလို့ရှိရင်လည်းသမရပကုန်ဟေးနှုတ်ထွက်ပေးမှုနဲ့ပတ်သက်ပြီးတော့လည်းဒါဆန္ဒပြမှုတွေကတော့ဒါပြီးခဲ့တဲ့ရက်ပိုင်းတွင်းထိကိုပဲရှိခဲ့တဲ့အခြေအနေတွေပေါ့နော်